ช่วงนี้มีเพื่อนอะไรอยู่เจียอย่างไรกูดิสโอรี่ไม่เดี๋ยวว่าจีซิงนี่กว่าปาลิวด้ะอาวาลิปีได้ไงดังไงยีบีได้มั้งลูกแกยีได้หรอไม่รู้ก่อนดิเปลี่ยนละเปลี่ยนละมาเลยมาเลยมาเต็มมาเลยแบบนี้เต็มมาเลยจ้าจ้าฮ่าจ้าจ้าทำแบบนี้ดัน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 อะไรอย่างมาเลยหนูกาวิวต้องสิเนี่ยไอ้บาบิโดเลดรีท่าจ้าบ้าเนาะกูอียะเนาะบาบิโดกาวิวเปียมะตาวินสิเดเนาะฮัลโหลอารมณ์เมงลาบาจนดีนี่တော့ဘယ်လိုပြောရမလဲငါကိုလိုမျိုးကျွန်တော်လုံးမှာမဟုတ်ပါဘူးကျွန်တော်ဒီနေ့ကတော့ try not to lash ပေါ့เนาะဘာလုံးမှာလဲဆိုတော့ကျွန်တော်ထုံးစံအတိုင်းကျွန်တော်တခါကြီးရင်ကျွန်တော်ကိုကျွန်တော်မြန်မာငွေတစ်ထောင် fine ကောက်မယ်ပေါ့เนาะဒါဒီရရလာတဲ့ပတ်စံကိုကျွန်တော်ဘာလုံးမလဲဆိုတော့အကုန်လုံးက show ဘွက်ငတ်နေကြတယ်လीအဲ show ဘွက်ငတ်နေကြတယ်ဆိုတော့ကျွန်တော်ကဒီလ28ရက်နေ့မှာပေါ့เนาะကျွန်တော်တို့ဒီ online ရနေပြီးတော့မှ rock show ပွဲတစ်ပွဲရှိပါတယ်အဲ့ဒါတော့ဘယ်သူတွေပါလဲဆိုတော့ကိုဝနာပါမယ်ကိုညာလင်းထဲပါမယ်ပြီးတော့ဒီစီကီတာကကိုဆိုင်လေးပါမယ်ပေါ့နော်ပြီးတော့ကိုစစ်သူရဲ့ကိုတာဒီလူရဲ့နော်ဒါဒီ9ယောက်ရဲ့သူတို့ဒါ live show ပွဲလေးရှိပါတယ်ကျွန်တော်ဒါသူတို့ဒီနဲ့ကျွန်တော်နဲ့ဘာမှမဆိုင်ပါဘူးကျွန်တော်လည်းဒါသူတို့9ယောက်စလုံးကြိုက်တဲ့အဲဘယ်လိုပြောရမလဲပရိသတ်တယောက်ပေါ့နော်ဒါသူတို့ရဲ့ပရိသတ်တယောက်ဆိုတော့ကျွန်တော်နဲ့အတူတူအကြိုက်တူတဲ့သူတွေကိုကျွန်တော်ဒါ try not to lie challenge လေးလုပ်ပြီးတော့ဒီကရသမျှကျွန်တော် fine ကောက်ပြီးတော့ဒါလူကြီးမင်းတို့အဲ့ဒီ show ပွဲလက်မှတ်ကျွန်တော် freeကျွန်တော်ပြန်ပေးมาဖြစ်ပါတယ်လက်မှတ်တစ်စောင်တော့9000လို့တော့ပြောတယ်ဗောနော်ကျွန်တော်ဥပမာ3စောင်လောက်များရခဲ့သည်2စောင်မဲ့ရဗောနော်ဒီထုံးစံအတိုင်းအောက်မှာမန်းကျင်တာမှန်ပါကျွန်တော်ဒါဒီရရတဲ့လူတွေကို YouTube ကလူတွေကိုလည်းကျွန်တော်ပေးมาဖြစ်ပါတယ် Facebook ကလူတွေကြတော့ဒါဒီ Facebook မှာတင်တဲ့နေ့မှာကျွန်တော်အဲ့ဒီရလူတွေကိုကျွန်တော် random pick လုပ်ပြီးတော့အဲ့ဒီလူတွေကိုကျွန်တော်ဒါ free ticketကျွန်တော်ပြေးมาဖြစ်ပါတယ်ဒီအားလုံးကလည်းအကုန်လုံးကဒီ show ပွဲတွေငတ်နေတာဆိုတော့လीဒါကိုအင်ရကိုနေရင်းနေပေါ့နော်အဲ online မှာသွားကြည့်လို့ရတယ်ပေါ့နော်ဒါသူတို့ရဲ့ website မှာဆိုတော့ Facebook မှာလည်းမဟုတ်ဘူး YouTube မှာလည်းမဟုတ်ဘူးဆိုတော့ကိုဇေရဲပေါ့နော်အဲဇေရဲအဲဘာဘီတို့ဒုတိယပိုင်းမှာအဲ့ဒါကိုလည်းကျွန်တော်ကြည့်မယ်တခြားသောရည်စားလေးတွေပေါ့နော်အဲဘလောက်ထိရည်နိုင်တလဲပေါ့နော်ရည်တဲ့ပုံကမူတည်ပြီးတော့ကျွန်တော် fine ကောက်မှာဖြစ်ပါတယ်ရလာတာကိုခင်ဗျားတို့ rock show rock ticket ကျွန်တော်ပြန်ပေးมาဖြစ်ပါတယ်ဆိုတော့ let's goโอเคมีมีเอาเนาะထိမ့်မယ်ပါเนาะကျွန်တော်ပြောပါမယ်ရှေးရဟာဒီဘာညာဖြစ်ခဲ့သည်ရှိတော့ကျွန်တော်ဟာဒုတိယပိုင်းမှာ2019 2020လောက်ကနေဒီကနော်အခုစီရပါပြီတော့အကြံကြောင်းဖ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 ြောင်းညောင်ဖုံးလာပြောလိုက်ပါဟယ်လိုโอ้ยีดาบ่ဘူးยีดาบ่ဘူးยีดาบ่ဘူးခဏလို့ဒါဘွားတိဘွားတိနေကပြန်စမယ်ညောင်ဖုံးလာပြောလိုက်ပါလို့နေစင်ပြေရလာလေလမ်းမှာပြီးတော့တင်းနေတော့ပြန်လာခဲ့ရောဒီကြောင်းနဲ့စီတာဘာဖြစ်ပြောင်းလဲရောရောရောဟာမတိတာဘူးနော်ဟာအာဝမ်းနေစီရောအာเฮ้ยเดี๋ยวเราจะนะคาเวยีอ่ะบาดิเด้ฮ่าๆๆเย้เอ้ยๆๆๆไลฟ์ฟอร์มาคูลทีซูบีฮ่าที่ไม่อยากให้กาวเนมาซีแรปเปอร์เนาะแรปเปอร์ต้องการดิกราลิกราลิจังแจ๋นအော်ကျုပ်ကကောင်းပါတယ်နော်ဒါဟိုကကိုကြောက်ကြဲရဟိုးဘယ်လိုပြောရမလဲလူတိုင်းတည်ပါတယ်ညနေစည်းစားချိန်လေးမှာဗါတဲ့ဦးလေး Yeah Hey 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 for my competition so be happy ဒါဒါပဲနော်အဲသူအကွက်ကကျွန်တော်ပါလဲဟိုညကျွန်တော်အဲဟိုဟာဗါကော်မတီအဲ့တဲ့စီးတီးပါပြောသလိုလေအဲကလဲရောက်ရဲ့ဒီတကွက်တက်ကဒီတကွက်တက်ကပဲအာရောက်ဘယ်ကောင်မြောက်ပြီးတာလဲမသိဘူးဟေးဘာဘီတို့တိတ်မှားနေပြီဘာဘီတို့ပြောချင်တာလေဘာဘီတို့
လာပါပြီအဲ့ကျွန်တော်ပြောပါမယ်ကိုစီရောက်ကျွန်တော်တို့လောင်တာမဟုတ်ပါဘူးသူပြောတဲ့ပုံစံတည်းကနည်းနည်းလေးတမျိုးလေးဖြစ်နေတယ်ဗျာသူပြောသွားသမျှဟာတည်းကအမှန်ပဲเนาะဘာလို့လဲဆိုတော့ဒီမိတ်ကလေးတွေကိုပေါ့เนาะအဲဒီ Facebook တို့ဘာညာတာရကတို့မှာ like များခြင်းနဲ့ reaction များခြင်းနဲ့ဆိုရင်အဖော်အချွတ်တင်မှာမဟုတ်ဘူးကျန်တာတင်မှလည်းသူဖြစ်တဲ့ဆိုတဲ့အကြောင်းပြောတာဒါပေမဲ့သူ့ရဲ့အထာပါညာအဲနည်းနည်းလေးအဖြစ်တော့ကျွန်တော်အတူတူကြည့်တာဖြစ်ပါတယ်ကျွန်တော်ဒါကိုစီရဲကိုလည်းကျွန်တော်ဒါလေးစားပါတယ်ချစ်ပါတယ်ကျွန်တော်ဒါဟာသစိုက်ကပဲကြည့်ပေးပါဆိုတော့ let's go ဘာဘီတို့ဘာဘီတို့ပေါ်ပါကိုတုံတော့မပြောဘူးကွာเนาะဒါဘာဘီတို့ကိုကိုထားတဲ့တမူးကိုကိုကိုထားတဲ့တမူးနော်ကိုတွေ့နေရယ်ကိုဒါချဲအဲ့အစစ်မှန်တဲ့ချဲလားမဟုတ်ဘူးဘာဘီတို့เนาะဟုတ်တယ်မယလူမအဝတ်တောင်းမှာအခုလေဘာဘီတို့ရဲ့တဘာဝအနာတရားယောကိုင်းလုံးပြပြီလူမအဝတ်တောင်းမှာအခုဘာဘီတို့ရဲ့တဘာဝအနာတရားတွေကိုဘာဘီတို့ဒီချိန်မှာဘာဘီတို့တော့ဘာဘီတို့ challenge လုပ်တယ်ဆိုတာတိတ်မားနေတယ်တိတ်မားနေတယ်တိတ်မားနေတယ်မားနေတယ်အတွေးခေါ်အယူဆတော်တော်ဟုတ်တယ်နေကြတယ်အတွေးခေါ်ရဖြစ်သွားပြီဘာဘီတို့ဒါခက်မိတာမဟုတ်ဘူးနော်ဒါခက်လွန်တာနော်ဘာဘီတို့ကိုအမြဲတမ်းပြောရယ်ဘာဘီတို့ကိုကိုကိုတန်မိုးထားပါဟုတ်တယ်ဟုတ်တယ်ကိုကိုကိုတန်မိုးမြင့်ပါမိမိကိုကိုတန်မိုးထားမှဘာဘီတို့ပေါ်မှာလေလူတွေကတန်မိုးထားမှာဟာမင်းတော့ဟေးကောင်းလीဘာဘီတို့ဒီလိုမျိုးကြီးချွတ်ပြမှာလိုက်များမှာလား follower များမှာလားဒါတိတ်မားတဲ့အတွေးခေါ်ယူဆတွေပဲဘာဘီတို့ဒါတိတ်မားတဲ့တွေးခေါ်ယူဆပဲဘာဘီတို့အေးဟောကကြီးပြပြပြီကြောက်ကြတာနော်ကိုပြောကြနာဘာဘီတို့လူအယုံစိုက်ခန့်နေတယ်လူကြည့်များခန့်နေတယ်ဘာဘီတို့ဆယ်ရီဖြစ်ချင်တယ်ဘာပဲဖြစ်ချင်ဖြစ်ချင်ဘာဘီတို့ရဲ့ရွေချက်ကဘာရွေချက်လဲဆိုတော့ကိုကိုကိုမသိဘူးတို့ပဲမယ်ဘာဘီတို့အနေနဲ့တခုစင်ရင်ငုံတရားဒါတိတ်လူအပ်တယ်နော်ဘလောက်ပဲဒီမိုကရေစီပြောပြောဘလောက်ထိလွတ်လပ်တဲ့တိုင်းမင်းလွတ်လပ်တဲ့နိုင်ငံလို့ပဲပြောပြောဘာဘီတို့ဒီလိုမျိုး challenge တွေကိုကိုလုံးဝတဘောမချဘူးနော်ဟုတ်တယ်ဘာဘီတို့ရဲ့အလားတရားတွေဘာဘီတို့ညနာလေးမှာရှိတယ်ဘာရှိတာနော်ဘာရှိတာကိုကိုဘလောက်ပဲကဘာကျော်တယောက်ဖြစ်နေပါစေဘာဘီတို့ချစ်ဖို့ကောင်းတယ်အခုကိုကြည့်နေဘာဘီတို့ရဲ့ညနာလေးတွေရုပ်လေးတွေဆိုလို့ရှိရင်အဲ့ဒါကြီးကြီးမှရေခုံမရမဟုတ်ဘူးကွာအေးအေးလာရုပ်လေးတွေညနာလေးတွေကိုကြည့်ရုံနဲ့ကိုအာဒီစော်လေးမိုက်တယ်ကွာကြည့်ချစ်စင်လေးကွာပါလေးဟူတာအမောလေးပြေးလိုက်ရတယ်မဆိုးဘူးအဲ့လိုမျိုးဒီလိုဟိုဟိုဟုတ်သူပဲချပြမယ်ကြာကြာတော့သူပြောတာလေးကအဲ့လိုလေးတကယ်လေးဘယ်လိုပြောရမလဲဟိုတာမန်လေးမဟုတ်ဗျာတာမန်ကျွန်တော်တို့ပြောတာထက်တကယ်လေးအဲတကယ်လေးခြွန်ထွက်နေလို့အဲအဲ့ဒါ reaction ပြန်လောက်တာဖြစ်ပါလေဒါအားလုံးလည်းတည်ပြီးကြပါပြီကျွန်တော်တို့ဒါအဲဘာဘီတို့ဆိုတော့တော်တော်လေးဒါခစ်ထားပါတော့အဲကြာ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 ညာတော့ကျွန်တော်တို့ကျခုနကရှိပါပြီကိုစေးရရန်ချစ်ဖို့ကောင်းပါလေဟိုတယောက်ဖြစ်နေတာပါလေဘာဘီတို့ချစ်ဖို့ကောင်းတယ်အခုကိုကြည့်နေဘာဘီတို့ရဲ့မျက်နှာလေးရုပ်လေးဆိုလို့ရှိရင်အဲ့ဒါကြီးကြီးမှရေခုံမရမဟုတ်ဘူးကွာဟောင်းပြောတာဟုတ်တယ်ဩရုပ်လေးတွေမျက်နှာလေးကိုကြည့်ရုံနဲ့ကိုအာဒီစော်လေးမိုက်တယ်ကွာချစ်စင်လေးကွာပါလေးဟိုတာအပေါ်လေးပြေးလိုက်ရဟုတ်တာငါရည်ပြီးသားမဟုတ်လို့ပြန်ကြည့်တာတော့မင်းတို့ကောင်တွေမဆိုးဘူးအဲ့လိုမျိုးဒီလို feeling နဲ့သွားတာအခုကဘာဘီတို့ရဲ့အယူဆတွေတိတ်မားနေပြီဘာဘီတို့တိတ်မားနေပြီနော်မဖြစ်သင့်ဘူးနော်မလုံသင့်ဘူးကိုကြည့်မိွားတယ်ကိုကြည့်မိွားတယ်အဲ့တော့လေကိုကြည့်မိွားတယ်ရောက်တကယ်ဝင်ခံတာတော့မဟုတ်တာပဲယောက်ျားပဲယောက်ျားဆိုတော့ကိုလို့ရေကိုဘာဖြစ်ကြည်တယ်ဟုတ်တော့မလားယောက်ျားပဲနာဘုံနဲ့ဂန်တုနဲ့ဟုတ်တော့မလားအေးဘာဖြစ်ဘာဖြစ်အေးစေဘာဖြစ်တိတ်မားနေပြီနော်မဖြစ်သင့်ဘူးနော်မလုံသင့်ဘူးကိုကြည်မိွားတယ်ကိုကြည်မိွားတယ်အဲ့တော့လေကိုဝင်ခံတယ်ကွာကိုကြည်မိွားတယ်ဒါမဲ့အဲ့ဟာကောင်းတဲ့ဟာတော့မဟုတ်ဘူးဒါကောင်းတဲ့ညာတော့မဟုတ်ဘူးဆိုတော့ဘာဖြစ်လို့ပြောပြတာကျုပ်ကမလေးဆိုရင်ကွာဟုတ်တယ်နော်သမိန်လေးနဲ့မြမဆန်ဆန်လေးနဲ့တိတ်ကြည့်ပြီးတိတ်လာတယ်ကွာသူတို့ရဲ့အလားတရားလေးတွေတချို့ဆိုလို့ရှိရင်သူများတွေဘလောက်ထိနော်ဒါအတုတ်ယူတင်တာယူတချို့တွေဆိုလို့ရှိရင်မျက်လုံးလေးပဲပေါ့ပြီးဒီမျက်လုံးကိုသူနဲ့ယူလိုက်တဲ့ယောက်ျားကြတော့မှ
내 나오 초피아래로 바로 다너 다묘자로 니로 아토미우자오 바비로 니로 디 폴리팔리 춤에 폼에 다묘자로 니로 아토유자에서 니로 까오나 찌레로 상하네 더미 사차오네 더미리리 너 디외마 다묘이리 디비자비 피라라 까오마래 아마 까오는 뭐죠 까오네 에이 뭐 봐오 뭐 봐오 저 마음이 봐오 다음에 이미 와봐래 너 고가 말라이 봐오메 Good. Damn it. I told you, Mamani. Who are you? I threw a little to the loan. I threw a little to the loan here, Bobby. No, do you? Do you? I don't know. I do you? Oh, Lia, didn't do a little. Do I to see it? Daddy to do cheat. I do. Daddy to do the same period. No, Daddy, let me time I make it. Daddy, do you, Mabido? Eh, Malobo, Pura. No, I don't Pura. No, Bobby, you became a sapa come and such a come. What do the land were? ပညာရေးအတွက်အများကြီးဘာပြီးလို့ဒိလာမယ်လိုက်စားမယ်ချိုးစားချရမယ်ဘာပြီးလို့ဘာပြီးလို့ဒါမင်းသမီးလည်းမဟုတ်ဆယ်လီလည်းမဟုတ်ဘာဒါဒါဒါမျိုးကြီးဘာလို့ပါလဲကိုလုံးဝမကြိုက်ဘူးအေးရရရဘာပြီးလို့ဒါလုံးဝကိုအနူးညို့မေတ္တာရက်ခံတယ်လက်မလုပ်ပါနဲ့ဒါကောင်းတဲ့လေးထားမဟုတ်တော့ဒါချဲလတ်မဟုတ်ဘူးဒါမကန်တော့ချဲလတ်မဟုတ်ဒါအမကြီးပဲကိုဘာပြီးလို့တွန်းပို့နေတာခရီးလုံးအောင်လို့တွန
ဒီတော့ချိန်မှာကိုကာဝင်ရမယ်မင်းတို့ဒီမင်းတို့ဒီဘာလို့ကိုတွားထားတဲ့ site ကဘာပြီးတော့ကာဝင်တဲ့ site ဘာပြီးတော့ကြည့်ဘူးလားဥပမာအာဟုတ်တယ်ဆရာကြီးပါလေဆရာကြီးနော်ဥပမာဖုံးကြီးကားတွေပါဥပမာဝူခုံးကားဆိုလို့ရှိရင်အာဝူခုံးဖုံးကြီးဟုတ်တာရှီဖော်အာရှီဖော်မိမရမြုပ်ဆွေတဲ့ခါမှာအတေးရီတွေလည်းထောက်ကုန်ပြီတေးရီတွေလည်းထောက်ကုန်ပြီအားကြီးနဲ့မှာတေးရီတွေလည်းထောက်ကုန်ပြီကားတွေပါဥပမာဝူခုံးကားဆိုလို့ရှိရင်ဖုံးကြီးဟုတ်တာရှီဖော်မိမရမြုပ်ဆွေတဲ့ခါမှာတွေ့လားတွေ့လားနော်မဟုတ်ဒါကြီးတာမဟုတ်ဘူးတော့ငါပြောပြတာမဟုတ်ဘူးကောက်ွေးတယ်အဲ့မှာနှာဘူးကပါချဲပါချဲလို့កောင်းနေတာဘာဘီတို့ပေါ်မှာစွတ်ချင်းယူနှာဘူးထားတော့ဘာဘီတို့သီယုံတိန်သွင်းတာမင်းတို့កောင်းနေနှာဘူးတော့ပြောပြမယ်နောက်တစ်ခုပေါင်ချိန်တို့ចံចောင်းတို့နော်ဒီလိုပဲသူတို့တွေကမြူသေးသေးမရှိဘူးဘာဘီတို့ပေါ်မှာဘာဘီတို့မိစ္ဆာတက်တယ်ကိုတွင်းလိုက်တဲ့ချိန်မှာကို့အနေနဲ့ကာကွယ်ဖို့အတွက်ကို့မှာတာဝန်ရှိတယ်ကို့ကကို့ခန့်ယူတာကို့ကဟီးရိုးသာဝူခုံးတို့ចံចောင်းတို့သိရမလားအဲ့လိုဘက်ကူအဲ့လိုစိုက်ကူကို့သွားတာဖြစ်တော့ဘာဘီတို့လုံးဝထိခိုက်မခံနိုင်ဘူးပါလို့ကာဝဲဝတော့ကိုမတောင်းအများရှိတယ်ပြပြလာပြပြလာမားတယ်မားတယ်မားတိတ်မားတယ်ပါဘီတိတ်မားတယ်ကျချောင်းဟာကျချောင်းထောင်းမပင်တန်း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 ဟာပါလို့ရမားတယ်ကာဝဲဝတောင်းရှိတယ်နောက်မလုပ်ကြပါနဲ့ဒါမှမဟုတ်နော်ကုလက်ကုချော့ကုလက်ကုချော့နော်အဲကျွန်တော်စသုပေါ့ရေးတယ်ဆက်တခါနဲ့တူပါလေကျုပ်ကညာ71ခါရေးပြီးတော့ဒါတောင်းတထောင်ပေါ့နော်လက်မှတ်2ဆောင်ရမယ်ပေါ့ဗျာကျွန်တော်လည်းအဲ့ဒါကိုကြည့်မှဖြစ်ပါတယ်ဒီ Facebook ကလူတွေကတော့ကျွန်တော်ကနောက်ရက်32ရက်လောက်ခြားပြီးတော့မှကျွန်တော်တင်ပေးပါမယ်အဲဒီဗီဒီယို Facebook မှာတက်လာခဲ့လဲဒါခင်ဗျားတို့ကြိုက်တာမှန်ပါအားလုံးပဲကျေးဇူးတင်ပါတယ်နော်အေးဘာဘီတို့လည်းသတိထားကြပါနော်ကိုကြီးရနော်ဘာဘီတို့ကိုကာကွယ်ပေးရမယ်တောင်းဝင်ရှိတယ်နော်နောက်နေ့ည9:00ကျမှပဲပြန်လဲဆုံးတွေ့ကြပါမယ်အဲတက်တာပါနော်